ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အားဖြင့်သူတို့ကဆင်ခြင်ခွန်အားယူဖို့ရအတွက်ရှင်ယာကုပ်ဩဝါဒစာခန်းကြီး2အပိုင်ငယ်23အာဗြဟံသည်ဘုရားသခင်ကိုယုံကြည်သည်ဖြစ်၍သူ၏ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တော်မူ၏ဟုသောကြံစကားပြည့်စုံလေ၏အာဗြဟံသည်လည်းဘုရားသခင်၏အဆွေဟု၍ခေါ်ဝေါ်ခြင်းကိုခံရ၏ကျွန်တော်ဒီနှုတ်ကပတ်တော်ကိုကြည့်တဲ့အခါမှာအာဗြဟံကတဲ့ဘုရားသခင်ကိုယုံကြည်တဲ့အတွက်ကြောင့်တဲ့သူ့ရဲ့ယုံကြည်ခြင်းအပေါ်မှာဘုရားသခင်ကသူ့ကိုဖြောင့်မတ်တယ်လို့သတ်မှတ်လိုက်ပါတယ်။ဒါကြောင့်မို့ဖြောင့်မတ်တယ်ဆိုတဲ့သဘောကယုံကြည်ခြင်းပေါ်မှာသတ်မှတ်တာဖြစ်ပါတယ်။ကျွန်တော်ရဲ့လှုပ်ဆောင်ခြင်းပေါ်မှာသတ်မှတ်တာမဟုတ်ပါဘူး။ဘုရားသခင်ရှေ့မှာဖြောင့်မတ်တော်သူဖြစ်ခွင့်ရတာကကျွန်တော်တို့ကသခင်ယေရှုခရစ်တော်ဘုရားကိုယုံကြည်သောကြောင့်ဖြစ်ပါတယ်။အာဗြဟံကဘုရားသခင်ကိုယုံတဲ့အခါမှာဘုရားသခင်ကသူ့ကိုဖြောင့်မတ်တယ်လို့သတ်မှတ်လိုက်တယ်။ဘာကြောင့်လဲဆိုရင်လူကအာရနဲ့အေဝါရဲ့ပြစ်မှားမှုကြောင့်မဖြောင့်မတ်တော့ဘူး။အပြစ်တရားထဲမှာကျဆင်းသွားတယ်။အပြစ်တရားထဲမှာကျဆင်းသွားတဲ့အပြစ်ရှိတဲ့လူသားကဖြောင့်မတ်တဲ့ဘုရားနဲ့ဆက်ဆံလို့မရတော့ဘူး။ဖြောင့်မတ်တဲ့ဘုရားနဲ့ဆက်ဆံဖို့ရန်အတွက်လူကဖြောင့်မတ်ဖို့လိုပါတယ်။အဲ့ဒီဖြောင့်မတ်ခြင်းကကိုယ့်ရဲ့ကြိုးစားအားထုတ်မှုနဲ့ဘုရားရဲ့ဆန်နှုန်းဘုရားရဲ့ဖြောင့်မတ်ခြင်းကိုဘလို့မှမမိနိုင်ဘူး။ဘလို့နီးအဖြစ်ပဲဖြောင့်မတ်ခြင်းကိုပြန်လည်ရရှိနိုင်လဲဆိုရင်ဘုရားသခင်ပေါ်မှာယုံကြည်ခြင်းအဖြစ်ပဲပြန်လည်ရရှိနိုင်တယ်။ဒီနေ့ချစ်တော်ညောစီတိုင်းသင်နဲ့ကျွန်တော်တို့သခင်ယေရှုခရစ်တော်ဘုရားကလောကတိုင်းမှာအသေခံပေးတယ်။သုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်တယ်။ကျွန်တော်တို့ရဲ့မဖြောင့်မတ်တဲ့အပြစ်ကြီးတွေအလုံးကိုသခင်ယေရှုကစေကျော်ပေးသွားတယ်။သခင်ယေရှုရဲ့လောကတိုင်းမှာအပြစ်အလုံးကိုစေကျော်သွားတယ်ကျွန်တော်တို့အပြစ်တွေကိုယူဆောင်သွားတယ်ဆိုတာကိုယုံကြည်တဲ့သူကသာလျှင်ဖယားသခင်ရဲ့ရှေ့မှာဖြောင့်မတ်တော်သူဖြစ်တယ်။ဖယားသခင်နဲ့ပြန်လည်ပြီးတော့မိထာယာဖွဲ့ခွင့်ရသွားတယ်ဆိုတော့ကိုကျွန်တော်တွေ့ရပါတယ်။ဒါကြောင့်မို့အာဗြဟံကတဲ့ဖယားသခင်ကိုယုံကြည်တဲ့အကြောင်းသူကဖြောင့်မတ်တယ်။ဖြောင့်မတ်တဲ့အတွက်ကြောင့်ဖယားနဲ့မိထာယာဖွဲ့လို့ရတယ်။ဖယားနဲ့ဆက်ဆံလို့ရသွားတယ်။ဖယားသခင်ကတဲ့တမန်ကျမ်းစာထဲမှာအာဗြဟံကိုဘယ်လိုခေါ်လဲဆိုရင်တော့အဆွေလို့ခေါ်တယ်။မိတ်ဆွေလို့သတ်မှတ်တယ်လို့တမန်ကျမ်းစာထဲမှာတွေ့ရပါတယ်။ဒါကအင်မတန်ထူးခြားတဲ့ကိစ္စဖြစ်တယ်။ဖယားဆိုတာတိတ်မြတ်မြတ်လုံးနဲ့ဖယားဆိုတာတိတ်ကြီးမြတ်လုံးနဲ့နှိုင်းတူလို့မရနိုင်ဘူး။ဒါပေမဲ့တမန်ကျမ်းစာမှာဖယားသခင်နဲ့အာဗြဟံရဲ့ဆက်ဆံမှုကတငယ်ချင်းမိတ်ဆွေကဲ့သို့ဖြစ်တယ်လို့မှတ်တမ်းတင်ထားပါတယ်။ဒီနေ့ကျွန်တော်တို့ကလည်းဖယားသခင်ကိုယုံကြည်တဲ့အခါမှာသခင်ခရစ်တော်ဘုရားကိုယုံကြည်လက်ခံလိုက်တဲ့အခါမှာဖြောင့်မတ်ခြင်းအခွင့်ကိုရသွားတယ်။ဖယားသခင်နဲ့မိတ်ဆွေကဲ့သို့ဆက်ဆံခွင့်ရသွားတယ်ဆိုတာကိုတမန်ကျမ်းစာမှာဖော်ပြထားပါတယ်။ကျွန်တော်ရှင်ယောဟန်ခရစ်တော်ရဲ့ခန်းကြီး15အပိုင်ငယ်15မှာဘယ်လိုဖော်ပြလဲဆိုရင်ယခုမှစ၍ငါသည်တင်တို့ကိုကြုံဟူ၍မခေါ်ကြုံမူကားကိုသခင်ပြုသောအမှုကိုမသိတင်တို့ကိုအဆွေဟူ၍ငါခေါ်၏အကြောင်းမူကားငါသည်ခမည်းတော်ထံ၌ကြားသမျှသောအရာတို့ကိုတင်တို့အားငါပြသ၏သခင်ယေရှုကသူ့ရဲ့တပည့်တော်တွေသူ့ကိုယုံကြည်တဲ့သူတွေကိုဘာပြောလဲဆိုတော့ငါမင်းတို့ကိုကြုံလို့မတတ်မှာဘူးကြုံလို့မခေါ်ကျွန်ဆိုတာကကိုယ်သခင်ဘာလုပ်လဲဆိုတဲ့အရာကိုမသိပါဘူး။မင်းတို့ကငါအဆွေလို့ခေါ်တယ်။မိတ်ဆွေကဲ့သို့ဘုရားသခင်ကသူ့ရဲ့တပည့်တော်တွေကိုဆက်ဆံပါတယ်။ဘာကြောင့်လဲဆိုရင်တဲ့ငါခမည်းတော်ထံမှာကြားသိသမျှသောအရာတွေကိုမင်းတို့ကိုပြသတယ်။ဘုရားသခင်ကကျွန်တော်တို့ကိုဖွင့်ပြနေရဲ့နေ့ရက်ဆင်တိုင်းမှာဘုရားသခင်ကျွန်တော်တို့ကိုစကားပြောနေတယ်။ဒါကြောင့်မို့ကျွန်တော်တို့ကိုဘယ်လိုခေါ်လဲဆိုရင်တော့မိတ်ဆွေကဲ့သို့သဘောထားပါတယ်။ဒါကဘုရားနဲ့လူကြားမှာအင်မတန်မှထူးခြားတဲ့ဆက်ဆံမှုတစ်ခုဖြစ်ပါတယ်။ဖယားနဲ့လူကမိတ်ဆွေကဲ့သို့အပြန်လန်စကားပြောလို့ရတယ်အပြန်လန်ယင်ဖွင့်လို့ရတယ်အတူတကွသွာလာဖို့ရတဲ့ဖယားသခင်ကအလိုရှိတဲ့အတွက်ကြောင့်မိတ်ဆွေကဲ့သို့ကျွန်တော်တို့ကိုသဘောထားပါတယ်မိတ်ဆွေတယောက်နဲ့တယောက်ရဲ့ဆက်ဆံခြင်းကအပြန်လန်ပေါင်းသင်းမှုရှိတယ်အပြန်လန်ဆက်ဆံမှုရှိတယ်အပေါ်ယံမဟုတ်ပါဘူးအတွင်းကြကြတယောက်အကြောင်းတယောက်တိပြီးတော့တယောက်နဲ့တယောက်ယင်ဖွင့်ပြီးတော့ပေါင်းသင်းဆက်ဆံတဲ့ဆက်ဆံရေးမျိုးဖြစ်ပါတယ်ဒါကြောင့်မို့ချစ်တော်ညီတော်စီတိုင်းဖယားသခင်ကအသင်ကိုမိတ်ဆွေကဲ့သို့သဘောထားတယ်သင်တွေ့ကြုံနေရတဲ့ဒုက္ခအခက်အခဲတွေသင်ရင်ဆိုင်နေရတဲ့ပြဿနာတွေသင်ရဲ့ဒုက္ခဆင်းရဲခြင်းတွေကိုဘုရားသခင်ကိုပြောပြလိုက်ပါဘုရားသခင်ကိုယင်ဖွင့်လိုက်ပါဆူတောင်းခြင်းအပြင်သင်ဘုရားသခင်ကိုပြောပြလို့ရတယ်ရိုးရိုးလေးပါပဲဘုရားသခင်ကသင်ရဲ့မိတ်ဆွေဖြစ်တယ်သင်ပြောလာမယ့်အရာပေါ်မှာ तू နားထောင်ခြင်းနဲ့သင်ကိုမဆားခြင်းနဲ့ဘုရားဖြစ်ပါတယ်ဘုရားသခင်ပေါ်မှာအပြည့်အဝယုံကြည်ပြီးတော့ဘုရားသခင်နဲ့မိတ်ဆွေကဲ့သို့ရှောက်လန်းလိုက်ပါအာဗြဟံကဘုရားသခင်နဲ့မိတ်ဆွေကဲ့သို့ပြောဆိုဆက်ဆံပါဖယားအပေါ်မှာလည်းအကျွင့်မဲ့ယုံကြည်တော်သူဖြစ်ပါတယ်။အာဗြဟံရဲ့တတ္တာမှာတခါတည်းမှာဖယားခိုင်းတဲ့အရာတွေဖယားပြောတဲ့အရာတွေ
ဖရားရဲ့လှုပ်ဆောင်ခိုင်းတဲ့ຢာတွေကသူ့ရဲ့ထင်မြင်ချက်နဲ့မကိုက်ညီပါဘူး။ဘာကြောင့်ဖရားသခင်ဒီလိုလှုပ်ခိုင်းတာလဲ။ဘာကြောင့်ဖရားသခင်ဒီလိုတောင်းဆိုရတာလဲ။ तू မသိပါဘူး။ဒါပေမဲ့ဖရားပေါ်မှာအကျွမ်းမဲ့ယုံကြည်ပြီးတော့နာခံလိုက်လျှောက်ပါတယ်။ तू ဖရားသခင်နဲ့ပွန့်ပွန့်လင်းလင်းပြောဆိုပြီးတော့ तू အသက်ရှင်ခဲ့ပါတယ်။ဒါကြောင့်မို့အာဗြဟံရဲ့အသက်တာမှာကောင်းကြီးမင်္ဂလာနဲ့ပြည့်ဝတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့မှာကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့ချစ်တော်ညီတော်စီတိုင်းတခါတည်းကျွန်တော်တို့ဘုရားမှာဖျားသခင်ဖြတ်တန်းခိုင်းတဲ့ဖျားသခင်ကြုံတွေ့ခိုင်းတဲ့အခြေအနေတွေကဘာကြောင့်ဒီလိုကြုံရတာလဲကျွန်တော်ကျမကြမှာဒီလိုဖြစ်ရတာလဲဆိုတာကိုသင်နားမလည်နိုင်ပါဘူးနားမလည်တော့ညာလဲဖျားစကားကိုဆက်နားထောင်းလိုက်ပါဖျားနှုတ်ခွတ်တော်တိုင်းသင်ဆက်အသက်ရှင်လိုက်ပါအဆုံးသတ်မှာဖျားသခင်ကောင်းကြီးမင်္ဂလာကိုပြင်ဆင်ထားပါတယ်အာဗြဟံကအသက်တရာမှာရတဲ့သားဣဇက်ကိုဖျားသခင်ကပြန်တောင်းဆိုတဲ့အခါမှာသူနားမလည်ပါဘူးဘာကြောင့်ဖျားသခင်ဒီလိုခိုင်းရတာလဲဘာကြောင့်သူ့သားကိုဘုရားသခင်ကပေးပြီးတော့မှပြန်တက်ခိုင်းရတာလဲအာဗြဟံနားမလည်တော့ညာလဲနားထောင်ပြီးတော့အဆုံးအထိဘုရားပြောတဲ့အတိုင်းအသက်ရှင်ခဲ့ပါတယ်။ဒါကြောင့်မို့ဘုရားသခင်ကအာဗြဟံကိုငါမင်းကိုအစဉ်ကောင်းကြီးပေးမယ်လို့တမန်ကျင်းစာထဲမှာဖော်ပြခဲ့ပါတယ်။ဒါကြောင့်မို့ချစ်တော်ညီအစ်ကိုတိုင်းဘုရားသခင်ကကျွန်တော်တို့ကိုမိတ်ဆွေကဲ့သို့သဘောထားပါတယ်။ဘုရားသခင်နဲ့အတူကျွန်တော်တို့မိတ်ဆွေကဲ့သို့ရှောင်လန်းခြင်းအဖြစ်ဘုရားသခင်စီမှာကျွန်တော်တို့ရဲ့အခက်အခဲတွေကိုဖော်ပြခြင်းအပြင်ဆုတောင်းခြင်းအပြင်ဘုရားသခင်နဲ့တွားလာခြင်းအပြင်ကျွန်တော်အခြေအနေတွေကျွန်တော်တွေ့ကြုံတဲ့အရာတွေကိုနားမလည်တော့ညာလဲနားထောင်ခြင်းအပြင်ဘုရားသခင်ပြင်ဆင်ထားတဲ့ကောင်းကြီးမင်္ဂလာများစွာခံစားမယ်ကြောင်းဝင့်ကပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ